ကျွန်တော်တောင်ပေါ်မိုးပေါ့ဗျာတောင်ပေါ်မိုးကတော့ရမ်းပဲကောင်းတာပဲဗျာပြောလို့တော့မြေတန်းရွာတယ်နေတန်းရွာတယ်အချိန်တန်းရွာတယ်အများအပြားပေါ့ဗျာမိုးရာဒီကတော့ဒီမှာကျွန်တော်တို့တောင်ပေါ်မှာတော့မိုးရာဒီကို6လလောက်တွားတယ်ဗျမိုးရီရန်ကောင်းနေပါတယ်မိုးရီရန်ကောင်းပါတယ်နှစ်တိုင်းကောင်းပါတယ်တောင်ပေါ်ဆိုတော့တစ်ပင်ဝါပင်လည်းပေါ်တယ်တောင်တန်းနေနဲ့တော့သူများတော့နေတော့မတူဘူးဗျသူများတော့နေမတူဒီတောင်ပေါ်ကျွန်တော်တောင်မှာတစ်ပင်ဝါပင်တီပင်စာပင်စုံစုံလင်းလင်းရှိရတစ်တော်တွေပြုံးတီးတာလည်းမရှိဘူးဗျဒီမှာဝါပင်ကြီးကိုကြည့်ဒါအိမ်မောဝါရီလားကျွန်တော်တောင်ပေါ်ရဲ့တဘာဝပါပဲတောင်ပေါ်ရဲ့အနေထားတော့တောင်ပေါ်ပါပဲလို့မိုးတို့ကတော့6လလောက်ရှိရဗျာတကူးလကုံလောက်ကတကူးလဇန်ပိုင်းကုံပိုင်းတော့အဲ့လောက်ကနေရွာပြီဆိုရင်တော့ကျွန်တော်တို့တကူးကစုံနေုံဝါဆိုဝါကောင်တော်လင်းကျွတ်တဆောင်မိုးအဲ့လောက်ထိရွာရဗျမိုးရာဒီမှာကျွန်တော်တို့တောင်ပေါ်ရဲ့အနေထားလေးပေါ့ဗျအော်ရေလာနေတယ်တောင်ပေါ်မှာမိုးရီရွာနေတယ်တောင်ပေါ်မှာကျွဲတောင်ပေါ်မိုးပေါ့ဗျာတောင်ပေါ်မိုးရမ်းတဲ့နေတယ်ဗျာရမ်းတဲ့နေမိုးဒီပါလာပြီဗျာအိုးဆောင်းရင်းကြီးတဲ့အိမ်ထဲအိမ်မြထွက်လို့ရတဲ့အနေထားမှာမဟုတ်ဆိုင်ချစ်များကိုအပိုင်းယူရတနာရကောင်းမှာပေါ်လို့ဆိုင်ချစ်တဲ့မြေပြန်သူရေဒီတစ်ခါဆောင်ရောက်ရင်သူရှင်တွေကဖို့မျောနေမယ်ဟေမန်ဆောင်နင်းပွဲရကြခဲ့ရင်တော်မစကန်လည်းခေါ်တော့ရောက်အောင်လို့ဆိုင်ခေါ်me like it when တောင်ပေါ်ပါဗျာရချမ်းတယ်ဗျာတောင်ပေါ်မိုးလို့ခေါ်ပါတယ်ဗျတောင်ပေါ်မိုးပါဗျရမ်းရွာနေပါတယ်တောင်ပေါ်မှာမိုးရွာရင်3-4-5ရက်20 တန်းရွာတယ်ပြီးရင်တရက်2ရက်လောက်နားတယ်ပြန်ရွာတယ်တရက်နဲ့နားရဆိုတာလည်းမရွာဘူးမဟုတ်ရွာနေတာပဲဖွဲ့လေးတွေဖွဲ့လေးအများရွာတယ်အခုဆိုတောင်ကိုတွေထွက်နေပါတယ်တောင်ပေါ်မှာရန်အေးချမ်းပါဗျာတောင်ပေါ်မှာရန်အေးချမ်းတယ်တဘာဝကြီးကိုခံစားလို့ရတယ်မြို့တွေပေါ်မှာတော့ကားဆူဆူညံညံကြီးရမ်းမရှိဘူးပေါ့ဗျာတောင်ပေါ်အိမ်လေးပြန်ရွာနေပါတယ်တောင်ပေါ်မှာလာခြင်းဖိတ်ခေါ်ပါရဲ့ဗျလာခြင်းဖိတ်ခေါ်ပါရဲ့လာခြင်းဖိတ်ခေါ်ပါရဲ့တောင်ပေါ်ရင်တောင်ပေါ်ချစ်တဲ့သူတွေဆိုရင်သိပါရဲ့ဗျာတောင်ပေါ်မှာရမ်းအေးပါရဲ့ရမ်းအေးချမ်းပါရဲ့
အောင်မောရဲ့တဘာဝတော့ဒီချမ်းချမ်းမှာပဲတောင်းတယ်အိုးရေလာနေတယ်ခုကြရတောင်ကြရေတွေကနေပြီးတော့ဒါဟိုအောက်ချန်ဝမ်းဘက်တွေလေရီယာကိုင်းချွန်းနေတယ်မှာဆင်းပါပေါ့